ဖက်ဒရယ်ပြည်ထောင်စုစနစ်ပေါ်ပေါက်လာဖို့အတွက်မြန်မာနိုင်ငံအတွင်းမှာရှိတဲ့တိုင်းရင်းသားလူငယ်တွေပူးပေါင်းပြီးမြန်မာနိုင်ငံလုံးဆိုင်ရာတိုင်းရင်းသားလူငယ်များမဟာမိတ်အဖွဲ့ကိုဖွဲ့စည်းလိုက်ပါတယ်။ရန်နိုင်ဇော်ဝင်းကသတင်းပေးပို့ထားပါရရှင်။မြန်မာနိုင်ငံအတွင်းကတိုင်းရင်းသားတွေလိုလားတဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ပေါ်ပေါက်လာဖို့အတွက်တိုင်းရင်းသားလူငယ်တွေပူးပေါင်းပြီးကျင်းပတဲ့မြန်မာနိုင်ငံလုံးဆိုင်ရာတိုင်းရင်းသားလူငယ်များညီလာခံကနေမဟာမိတ်အဖွဲ့ဖွဲ့စည်းလိုက်ပါတယ်။အဲ့ဒီအဖွဲ့အစည်းကနေဖက်ဒရယ်ပြည်ထောင်စုစနစ်ပေါ်ပေါက်လာဖို့အတွက်ကော်မတီတွေဖွဲ့စည်းပြီးအသေးစိတ်လုပ်ငန်းစဉ်တွေချမှတ်ဆောင်ရွက်တော့မှဖြစ်တယ်လို့ဆိုပါတယ်။အဲ့ဒါနဲ့ပတ်သက်လို့ဩဂုတ်လ18ရက်နေ့ကရန်ကုန်မြို့မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဆိုတော့တိစက်ကကျွန်တော်တို့အခုညီလာခံနေဒီသဘောတရားတွေဒီရလတ်တွေဒီစန္ဒတွေဒီအချက်တွေထွက်လာပြီးမန်ဒိတ်ရလာပြီးအဲ့ဒီတော့အဲ့ဒီအကောင်တွေပေါ်ဖို့အတွက်ကကျွန်တော်တို့ကော်မတီဝင်26ဦးနဲ့ပြန်လည်တော့ရွေးချယ်ထားတယ်ပေါ့နော်။အဲ့ဒီ26ဦးကကျွန်တော်တို့တစ်ခါပြန်ပြီးတော့ဒီချမှတ်တဲ့လုပ်ငန်းစဉ်ကိုအကောင်တွေပေါ်ဖို့အတွက်မာဘီဝါလုပ်ငန်းစဉ်အသေးစိတ်တိကျပြန်ဆွဲမယ်တစ်ချက်နေ့အချက်ကဒီကျွန်တော်တို့အဓိကသွားမယ့်လမ်းကြောင်းကစီးပွားရေးဘယ်လိုကောင်းမွန်အောင်လုပ်မလဲပြည်ငယ်ဘယ်လိုကောင်းမွန်လုပ်မလဲဆိုတဲ့အဲ့ဒီစီးပွားရေးတို့ပြည်ငယ်ရေးတို့မွေးရေးစီးပွားတို့နဲ့ပတ်သက်ပြီးတော့နိုင်ငံရေးအရာဘယ်လိုမျိုးဖြည့်ရှင်းသွားနိုင်မလဲနိုင်ငံရေးဆုံးဖြတ်ချက်ခန္ဓာရက်မှာလူငယ်တွေဘယ်လိုပူးပေါင်းပါဝင်သွားပြီးတော့ပေါ်ဆောင်သွားနိုင်မလဲဆိုတဲ့ဟာကိုအဓိကနိုင်ငံရေးဘက်ကိုစောင့်ပေးပြီးတော့လှုပ်ဆောင်တော့ဖို့ရှိပါတယ်အဲ့ဒီဖွဲ့စည်းမှုအတွက်မြန်မာနိုင်ငံအတွင်းမှာရှိတဲ့တိုင်းရင်းသားလူငယ်တွေပူးပေါင်းပြီးညီလာခံပြုလုပ်ပြီးဆုံးဖြတ်ခဲ့တာဖြစ်ပါတယ်။မကြာခင်မှာပြုလုပ်တော့မယ့်ပင်လုံညီလာခံမှာလည်းကိုပိုင်ပြဋ္ဌာန်းခွင့်ကိုအာမခံတဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးကိုဥတည်တဲ့နိုင်ငံရေးဆွေးနွေးပွဲဖြစ်တင်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာတိုင်းရင်းသားလူငယ်များညီလာခံကသဘောထားကြေညာချက်မှာထည့်သွင်းခဲ့ပါတယ်။လက်ရှိလူငယ်တွေဖွဲ့စည်းထားတဲ့မဟာမိတ်အဖွဲ့အနေနဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ပေါ်ပေါက်လာဖို့အတွက်အစိုးရနဲ့မကပဲပြည်သူလူထုကိုပါတိုက်တွန်းလှုံ့ဆော်မှုတွေပြုလုပ်သွားမယ်လို့ဆိုပါတယ်။တို့လူငယ်တွေကဖြစ်ချင်တဲ့ frame မှာပါလဲဆိုတာရှိရမယ်။အဲ့ဒါကိုလည်းကျွန်တော်တို့က Federal ဆိုတဲ့ဘိုင်းကိုကျွန်တော်တို့တွားမယ်ပြီးတော့ Constitution ဆိုဖြစ်တယ် Constitution မှာလည်းကျွန်တော်တို့ကျွန်တော်မူနဲ့ဒူတခါလဲဆွဲပြီးသားဖြစ်အောင်ကျွန်တော်တို့ဒီခုနကျွန်တော်ပြောတဲ့မူဝါဒတွေဆွဲနေရမှာ strategy ဆွဲနေရမှာလည်းကျွန်တော်တို့တခါထည့်ပြီးတော့အချိန်နဲ့တပြေးညီတခါလဲလုပ်နိုင်ဖို့အတွက်လည်းကျွန်တော်တို့လှုပ်ဆောင်ဖို့ရှိတယ်ပြီးရင်ဒီအစိုးရကိုကျွန်တော်တို့ရတဲ့ရလတ်တွေကိုလည်းအစိုးရကိုကျွန်တော်ပေးသွားမယ်ဒီလိုရှိဖြစ်ဖို့ရှိတယ်အဲ့မှာမှကျွန်တော်တို့အစိုးရမှာပါဝင်နေတဲ့အပိုင်းတွေရှိတယ်ဟိုလူငယ်အနေနဲ့ပါဝင်တဲ့အပိုင်းရှိတယ်အဲ့မှာဝင်ပါပြီးတော့ကျွန်တော်တို့ဆွဲလို့ရတယ်အဲ့ပေါ်တော့ဒါကျွန်တော်တို့ရဲ့အပိုင်းပေါ့နော်မြန်မာနိုင်ငံလုံးဆိုင်ရာတိုင်းရင်းသားလူငယ်များညီလာခံကိုဇူလိုင်လ29ရက်နေ့ကနေတရက်နေ့အထိ6ရက်ကျင်းပပြုလုပ်ခဲ့ပါတယ်အဲ့ဒီညီလာခံကိုမြန်မာနိုင်ငံအတွင်းကတိုင်းရင်းသားလူမျိုးစုပေါင်း26မျိုးကကိုယ်စားလှယ်900ကျော်တက်ရောက်ခဲ့ပါတယ်ကျွန်တော်ရန်နိုင်ဇော်ဝင်းပါ